Organic ဆိုင်ပျော်ရေးလုပ်ငန်းတွေအခုထပ်ပိုပြီးဖွံ့ဖြိုးလာဖို့ရည်ရွယ်ပြီး Organic နည်းစနစ်တွေကိုသင်ကြားပေးနိုင်ဖို့ကြာဖြစ်သင်တန်းတွေဖွင့်လှစ်နေပါတယ်ဒီသတင်းကိုယူပါအောင်ကပေးပို့ထားပါရရှင်ပြည်ထောင်နိုင်ငံအခြေဆိုင် LEC အဖွဲ့အစည်းရဲ့အထောက်ပံ့နဲ့ Organic ဆိုင်ဖြစ်သင်တန်းကိုရန်ကုန်မြို့ကစိုက်ပျော်ရေးဦးစီးဌာနရဲ့မြေတုံးချရေးဌာနခွဲမှာဖွင့်လှစ်ခဲ့တာပါပြင်းထန်တာနေပြီးတော့ထပ်ပြင်းထန်ကလည်းဖွင့်စည်းထားတဲ့အဖွဲ့အစည်းကနေပြီးတော့ဒီဂေဟအကျိုးပြုစိုက်ပျော်ရေးလုပ်ငန်းတွေကိုသူကနေပြီးတော့ထောက်ပံ့ပေးရအဖွဲ့ဖြစ်ပါတယ်အဲ့ထောက်ပံ့ပေးရအဖွဲ့ကနေပြီးတော့အဖွဲ့မှာဆရာမတို့ကဒီ organic ကို PGS နဲ့ certificate ပေးတာအတိမတ်တူလက်မှတ်ပေးတဲ့စနစ်ကဖွံ့ဖြိုးတိုးတက်လာဖို့အတွက်ရှောက်ထားတဲ့အခါမှာသူတို့ကနေပြီးတော့မကြေးထောက်ပံ့တဲ့အတွက်ကြောင့်Participatory Grantee System လို့ခေါ်တဲ့ PGS စနစ်ကစိုက်ပျော်သူစားသုံးသူရောင်းချသူတွေကပါဝင်အကဲဖြတ်ပြီးဝိုင်းကြီးချုပ်စနစ်နဲ့အတိမတ်ပြုလက်မှတ်ထုတ်ပေးတဲ့စနစ်ပါဒီစနစ်ကနည်းပညာကုမ္ပဏီတွေကိုငှားရဲစစ်ဆေးတဲ့ရွေးချယ်မှုထက်ကုန်ကျစရိတ်ကိုပိုပြီးတက်တာစင်မှာဖြစ်ပါတယ်ကမ္ဘာတိုက်ကြီး၅တိုက်ကနိုင်ငံပေါင်း60ကျော်မှာဒီစနစ်ကိုကျင့်သုံးပါတယ်ဒီမြန်မာနိုင်ငံမှာစိုက်ပျော်ရေးကိုဒီတော့ထွက်တွောင်းဆိုပြီးပဲစိုက်တယ်အဲစိုက်တာချင်းကြောင့်သူတို့ကလည်းတမီဟိုစားရဲတုံးနေတမီဟိုစားတုံးနေပေါ်သက်စီတုံးနေအဲ့ထဲမှာ toxic spy ဖြစ်တာရဲဆိုရင်နံပါတ်1လူကိုတိုက်ရိုက်ထိတယ်တိုက်ရိုက်ထိတာဖြစ်တဲ့အတွက်ဒီဟာလေးဒီကိုရှော့ချတုံးစွေးရနေတော့ဆိုတော့လုံးလုံး real organic ပေါ့နော်ဒါလုံးဝမတုံးစွေးနေစနစ်ကိုသွားဖို့တဲ့ toxic အထိကပြည့်စုံတာဖြစ်တယ်မြန်မာနိုင်ငံမှာကမ္ဘာအရရက်ကိုတင်ပို့နိုင်ပြီးအကျိုးမြတ်ရရှိတဲ့ organic ထုတ်ကုန်တွေကို fame စေဝါထုတ်လုပ်ငန်းကသာထုတ်လုပ်နိုင်ခဲ့ပြီးကျန်တဲ့ဟင်းနှင်းဟင်းရွက်တောင်သူတွေမှာတော့ဒီထုတ်ကုန်တွေကနေအကျိုးမြတ်ရရှိဖို့ရုန်းကန်နေရဆဲပါorganic ဆက်ပြိုးရတဲ့နေရာမှာကျွန်တော်တို့ဒီနေ့ဆိုက်တဲ့နေရာမှာဟိုအချိုးမြဟိုငွေရေးကြီးရအချိုးမြမရပါဘူး။ဒါပေမဲ့အချိုးမြမရဘူးဆိုရင်လည်းတစ်ခါကရနေတယ်။ဘာရသလိုတော့ခုနလိုပေါ့။ကိုယ်ဆိုက်လိုက်တဲ့အသီးနှံကိုဆိုက်လိုက်တဲ့အတွက်ကြောင့်ဟိုစားသုံးသူကစားဟားရင်ကိုယ်ရင်ကျွန်တော်တို့အတွက်ဟိုကိုယ်ရင်ကုသိုလ်လေးပေါ့။ဒါနလုပ်တဲ့ပုံစံမျိုးလေးဖြစ်နေတယ်။ငွေရေးကြီးရတော့အခုချိန်မှာအဆုံးပေါ်နေပါလား။ဟိုရင်ရတဲ့အသီးနှံတန်ဖိုးနဲ့နော်ဟိုကျွန်တော်တို့ကုန်ကျစရိတ်နဲ့မကာမိပါဘူးစားသုံးသူကိုအနေရဖြစ်စေမဲ့သွေးအားစုတွေနဲ့တန်ရှင်းတဲ့တဘာဝအရင်းမြစ်တွေကိုပဲအသုံးပြုပြီးစိုက်ပျိုးထုတ်လုပ်ထားတဲ့ထုတ်ကုန်တွေကိုစိတ်ဝင်စားတဲ့တောင်သူတွေနဲ့စားသုံးသူတွေကဥဆောင်ပြီး organic စနစ်ကိုမြန်မာပြည်မှာဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နေတာပါကျွန်မကယူပါအောင်ပါ